တင်ဆက်ပေးသွားတဲ့သတင်းများအပြင်နောက်ဆုံးရဖျော်ဖြေရေးသတင်းများကို SMS ရယူလိုပါက18899တို့ ENDMM ဟုရိုက်နှိပ်ပေးဖို့ကရယူနိုင်ပါတယ်။ဒါ့အပြင်သတင်းများကိုတယ်လီဖုန်းမှတစ်ဆင့်နားထောင်လိုပါက012399999တို့ဖုန်းခေါ်ဆိုနိုင်ပါတယ်။ပါရှင်။မင်းစီမရေဒီယိုသတင်းဝန်ဆောင်မှုမှကြိုဆိုပါတယ်။